တပ်ပုံမေးအလို့အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ရဲ့ Tower 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါခင်ဗျာအဲကျွန်တော်တို့ဒီနေ့လုပ်ငန်းခွင်သုံး Computer Basics Online Class မှာတင်နေတဲ့သင်ခန်းစာ Lesson 40ရောက်ပြီပေါ့နော်အဲဆိုတော့တော်တော်လေးများနေပြီเนาะသင်ခန်းစာတွေလိုက်ကောလုပ်ပြလာမသိဘူးကျောင်းသားတွေကเนาะလိုက်တော့လုပ်ကြပါနော်ဒီပဲဖြစ်ပါအဲဆိုတော့ဒီ Lesson 40မှာကျွန်တော် Microsoft Azure နဲ့ပတ်သက်တဲ့ဒီစရုပ်သားများသင်ခန်းစာလေးတစ်ခုပေါ့နော်ဒီသင်ခန်းစာလေးကိုကျွန်တော်သင်ပေးမယ်ဆိုတော့ဒီသင်ခန်းစာကဘာလဲဆိုတော့ဒီပေါ့ဒီလိုပုံစံမျိုးပေါ့ခုကျွန်တော်တို့မြင်နေရတဲ့ဒီ chat တွေเนาะကျွန်တော်တို့ဒီ graph chat တွေကျွန်တော် bind chat တွေပေါ့နော်စသဖြင့်ဒီလိုမျိုး chat တွေကိုဆွဲတဲ့အခါမှာကျွန်တော်တို့ agent နဲ့ဒီကထွက်ချရတယ်အဲ့လိုမျိုးဆွဲပုံဆွဲနေတဲ့ကျွန်တော်ပြသပေးမယ်เนาะဒီလိုပုံစံလေးပေါ့ဗျာအဲ့ဆိုတော့ဒီဟာဒီဆွဲဖို့အတွက်ကျွန်တော်တို့ဘာလို့ဘာဘယ်လိုမျိုးဆွဲရမလဲဆိုရင်ယူနိုအေဇဲမှာဇာတ်ဆွဲတာပို့လို့ရတယ်အေဇဲမဆွဲဘဲနဲ့ကျွန်တော်တို့အေဇဲအဲမှာဟောမှာဖြစ်ပဲနဲ့ကျွန်တော်တို့ဟိုဒီလိုဘက်ကအဲ့လိုမျိုးကျွန်တော်တို့ graph တွေဆွဲလို့မရအေဇဲဇာတ်ကွက်အရင်ဆွဲတာပို့ Okay အဲ့တော့ကျွန်တော်တို့တူလိုက်ပြီးတော့ကြည့်အောင်နော်ကျေရကျွန်တော်တို့ပုံမှန်နိုင်မယ်ကျွန်တော်တို့ဒီ AZ ဟိုအထဲမှာကျွန်တော်စာရွက်တွေ့ရယူလိုက်မယ်နော်ကျွန်တော်စကားပါလို့ဟမ်းလာမသိဘူးမနေ့ကဆော့ဝဲတစ်ခုမှားပြီးတင်လိုက်တာ virus guide ဝင်စက်ကလည်းအိုးလာပြီစက်ကလေးကလည်းအိုးလာပြီအဲ AZ ရဲ့ကိုသွားမယ်အမ right click new microsoft azure wishy microsoft azure lesson 4 okay အဲ့ဒီမှာကျွန်တော်တို့ page layout တဲ့ကိုသွား margin တတ်မှတ်မယ်အဲထားလိုက်တော့ margin တွေပိုင်းမတက်မှတ်တော့အဓိကကျွန်တော်ကဒီ Excel ကိုဟိုပါပြချင်တာမဟုတ်ဘူးကျွန်တော်အဓိက graph တွေဆွဲချင်တာဆိုလीเนาะအဲ့တော့ဟို margin တွေပိုင်းမတက်မှတ်တော့ထားရအောင်စကြဝဠာတဲ့အဲ့တော့ဒီပုံစံတိုင်းလုပ်မယ်ဆိုရင်ကျွန်တော်တို့ January February March okay အဲ့တော့အနှစ်8နော်89 9ဒီကော10 3 4 5 6 9 8 9 10အဲဒီကော10နဲ့10 3 4 5 6 9 10ဒီကော9 10 3 4 A B C D E F G H I I D အဲကောကိုကျွန်တော် select map ပြီးတော့ all border ထည့်လိုက်မယ်ညီသူညီမချဲ့ခြင်းဒူလေးလုပ်လိုက်မယ်။နေတူညီမချဲ့ခြင်းဒူလေးလုပ်လိုက်။ဟုတ်ပြီနော်။ Okay ပြီးရင်ကျွန်တော်တို့ဒီမှာ January JAN UVRY January JAN UVRY January January ပြီးွားရင်လည်းအဲ့လိုအကုန်လုံး sorry လူမျိုး January ကနေဖြည့်ဆွဲလိုက်တာဟိုဘက်ကိုဖြည့်ဆွဲလိုက်ညာဘက်ကိုဖြည့်ဆွဲလိုက် February MarchApril, May, June, July, August, September, October, December, January, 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 MonitorMonitor CASING CASING Kitchen Power Supply Wireless Router PUWER Power SU PPM Line Power Supply Wireless OUDR Wireless RouterSwiss Asset Warranty CA Swiss Smashlink Adapter
charisma. Processor hat P O C S S or processor. Okay, ဒီထဲမှာစရင်သွင်းတဲ့ဟာတွေကိုကျွန်တော်ချိန်ကြမှာသူတို့ဗီဒီယိုကြည့်တဲ့အဲဟာကြာအချိန်ကြမှာဆိုတော့ကျွန်တော်ခဏလေးရက်ပြီးတော့ကော့ကိုပဲစရင်သွင်းလိုက်မယ်နော်ပြီးမှအကုန်လုံးသွင်းပြီးွားရင်ကျွန်တော်ပြန်ပြီးတော့လာခဲ့တယ်မယ်နော် Okay အဲ့တော့ကျွန်တော်တို့တွေဟွာပြီးသွားပြီဇရားတွေပါထည့်လုပ်ပြီးသွားပြီဒီလေးကနံပါတ်ကဘာလို့ကြံနေရမသိဂျွန်လာဆွစ်ကျောင်း600 Okay အဲ့တော့ဆိုတော့ဒီဇရားတွေဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ကဟိုခုနကျွန်တော်ပြောသလိုပေါ့ဟို chat လုပ်မယ်ဆိုရင်ပေါ့နော်အရင်ဆုံး select မှတ်လိုက်မယ်ပုံထဲမှာပါတဲ့အတိုင်းပဲအယောင်လေးထည့်တာတွေပါရရတယ်ထည့်လို့ရဥမာပြောမယ်ပြောဗျာဒါမဲ့ဒီဇရားဆွဲတဲ့ခါမှာသူကရေးမပါဘူးပေါ့နော်အရင်ဆုံးကျွန်တော် select မှတ်လိုက်မယ်ပြီးရင်ဒီမှာ home တက်ရဲ့ form group တွေကဒီမှာ save ပုံကြီးရှိတယ် thin color ကိုရွေးလိုက်မယ်အဲเนาะပြီးရင်ကျွန်တော်ဒီဘက်ကလည်းလိုပဲ thin color စလုံး font လေးကအနည်းအောင်နဲ့အဖြူအောင်ပြောင်းနေတယ်အဲ့ဒါလေး select မှတ်ပြီးရင်ဒါ font color ကိုရွေးလိုက်ဖြူအောင်လေးပြောင်းလိုက်ဒါလေးလေးပြောင်းသွားလား okay เนาะ okay အဓိကတော့ဒါမှာပုံကအတိုင်းပဲကျွန်တော်ပြောပြပါတော့เนาะတကယ်အဓိကကျွန်တော်လုပ်မှာပါတယ်ဇရားလုပ်မှာနော်ဘယ်လိုဇရားလုပ်မလဲဆိုရင်ကျွန်တော်တို့ချက်ကြည့်မယ်ဘယ်လိုအဲ့ကျွန်တော်တို့ဒီလိုပုံစံနဲ့ line လုပ်မယ်ဒီလိုပုံစံ line လုပ်မယ်ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီ cell အကွက်တွေကို select မှတ်မယ်ပြီးရင်အရင်ဆုံး select မှတ်ဖို့လိုတယ်အဲမှတ်ပြီးွားရင် insert တက်ထဲကိုသွားပြီးတော့ကျွန်တော်တို့ column ချက်ထဲကိုသွားဟုတ်ကဒီ check group ပေါ့နော် column ချက်ရှိရယ် line ချက်ရှိရယ်ပိုင်းချက်ရှိရယ်စသဖြင့် check group ရှိရယ်အခုကကျွန်တော်တို့လုပ်မဲ့ပုံကcolon check ပုံဆိုတော့ colon check group တာပြီးတော့ 2d ရွေးလိုက်နော်ဒါ 2d ပုံသားပါဗျာဒါပါတော့ကဲမှာ 2d မရွေးခြင်းဆိုရင် insert တက်ထဲက colon တက်ထဲမှာကျွန်တော်တို့ 3d ရွေးလိုက်ဒါ 3d ပေါ့ 3 dimension ပေါ့နော် 2d လေးရွေးလိုက် okay ဒီလိုပုံစံလေးဖြစ်သွားရောအဲ့လောက်မှကျွန်တော်တို့ရဒီလတွေအောက်မှာထားခြင်းလဲဆိုရင်ဒီ d check လေးပေါ်လာရင် check နဲ့ဆိုင်တဲ့ဒီ tab 3ခုပေါ်လာရဲ့အပေါ်မှာနောက်အပေါ်မှာ tab 3ခုပေါ်လာတယ် design layout format ဆိုပြီးပေါ်လာတယ် okay ကဲဒီမှာ check ကို click နှိပ်ထားရင်ပျောက်သွားတယ် check ကို click နှိပ်လိုက်ရင်ဒီမှာပေါ်လာတယ်အဲဒီမှာ design တက်ထဲမှာ switch row to column ကိုနှိပ်လိုက်အဲဆိုရင်ကျွန်တော်တို့ဒီမှာပြောင်းသွားတယ်ဟုတ်တယ်နော် switch row to column နှိပ်ထားရင်ဒီမှာပြောင်းသွားတယ်နော် okay အမ်ပြီးရင်ကျွန်တော်တို့ income ဒါပြီးသွားပြီပေါ့ဒါဒါဆိုရင်ကျွန်တော်တို့ဒါမှမဟုတ်ကိုကအရာပြောင်းနေတယ်ဆိုရင်ကြိုက်တဲ့အရာပြောင်းလိုက်ရတယ်ဒါကတော့ color zone ပေါ့နော် color zone ပေါ့ကိုကြိုက်တဲ့အရာပြောင်းလိုက်ရတယ်ဒီဘက်က design လေးရောက်တယ်okay သူ color လေးနဲ့သူဒီတက်ကနထားတက်မှတ်ထားရရှိရနော်အဲ့တော့အမှကျွန်တော် encampment ဆိုတဲ့စာသားကြီးရေးနေတယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ဘာမှရေးရမယ်ဆိုရင်၄ရောက်ထဲသွားစာရီပါရေးမယ်ဆို၄ရောက်ထဲသွား encampment ဆိုတဲ့စာသားကြီးကပေါ်သုံးမှဆိုတော့ title chapter title ကိုကြီး overlay title လို့မလား virtual လို့မလားဆို virtual လို့လဲမယ်နော်အမှပြီးရင် chapter title ဆိုတဲ့စာသားကို e now ကို click ပြီးတော့ဖြတ်လိုက်ရေးရမယ်စာ I am CUME encampment mon dh mesh okay no ပြီးသွားပြီပြီးရင်ဒီဘက်ဘေးနားကကျွန်တော်တို့ income ဆိုတဲ့စာရေးခြင်းနဲ့ဆိုရင်အဲ့လိုပဲ check ကိုကလေးနဲ့၄ရောက်တဲ့ဟိုသား axis ရှိတယ် horizontal နဲ့ vertical နဲ့ရှိတယ် horizontal ဆိုတာသူပုံလေးရလဲအဝိုင်းအောင်လေးနဲ့ပြတာဒီအောက်ခြေပေါ့နော်ရှေ့နောက်ကိုပြတာ vertical ဆိုတာကျွန်တော်တို့တောင်မြောက်ကိုပြတာ vertical ဖြစ်မယ်ဒီမှာ vertical မှာစာသားအပေါ်ကနေအောက်ကိုဆင်းကျင်တဲ့ပုံစံလေးပြတာလေဟုတ်ပြီနော်အဲ့လိုရွေးလိုက်ပြီးရင်ဒီမှာကျွန်တော်တို့ဒီမှာ EN ကို click ပေးပြီးတော့ EN ကို click ပေးရမယ်နော်အားမရမှာ CUME income အဲ့ဒါ income ဆိုတာပြောအကြိမ်မှာ income ဆက်လုံးသိရင်ကျွန်တော် select မှတ်ပြီးတော့ဒီမှာ home တက်ထဲကိုပြန်သွားပြီးတော့ bottom font size ကြီးလိုက်ပါဗျာအဓိက font size ကြီးလိုက်ရအောင်ပြီးရင်အောက်က map ဆိုတဲ့စာသားလေးရေးမယ်ဆိုရင်ကျွန်တော်တို့အားလဲအဲ့ဒီမှာ၄ရောက်တက်ထဲမှာပဲ axis title horizontal ဖြစ်သွားပါတော့နော် title fellow axis ကိုရွေးလိုက် e now ကို click ပြီးတော့ကျွန်တော်တို့ဒါ label တွေထိုးနောက်ကြတာလဆိုရင်လပါเนาะ mon th mesh ရပြီ okay ဒါဆိုရင်ကျွန်တော် chapter တစ်ခုပြီးပါပြီအဲဒီ chapter ကိုကျွန်တော်ဘယ်လိုနေရာမှာသုံးလဲဆိုရင်ကျွန်တော် copy ကူးလိုက်မယ်
copy ကိုပြီးတော့ကျွန်တော်ဒီ PowerPoint မှာအဓိက PowerPoint မှာကျွန်တော်အဓိကထားပြီးသုံးတယ်ပေါ့နော် PowerPoint ရဲ့ slide တွေမှာဒီ chapter ကိုကျွန်တော်အဓိကထားပြီးသုံးတယ်အရှင်ပေါ့ဗျာပုံမဟုတ် PowerPoint သင်ခန်းစာကျွန်တော်ထပ်ပြီးပြောမယ်နော်ဒီလိုမျိုးလာတယ်ဒါပေမဲ့ animation ထည့်လိုက်မယ်ကျွန်တော် animation ကို by series ဆိုတော့ဘာလဲလားโอเคเนาะถ้าสู้ยินเราอ๋อแล้วทีนี้เราที่มาวอยผิดไปอาชินผิดไปป่ะเนาะโอเคอ่ะสู้ยินเราก็ที่มาอาชินลงเลยได้เนาะอาชินเนาะอาชินกูลงจนลงเลยได้เนาะโอเคถ้าต้องเสียลงได้ဒါကြတော့ကျွန်တော်ဒီဟွာပေါ့ graph ပေါ့နော် graph ကိုမှကျွန်တော်ဘာ graph လဲဆိုရင်ကျွန်တော်တို့ chap column chap ကိုဆွဲတာပေါ့နော်အခု pie chart ကတော့တလားချင်းညီလုပ်ချင်တာပေါ့နော်တလားချင်းညီလုပ်ချင်တဲ့ pie chart ကြရင်ကျွန်တော်တို့ဘယ်လိုလုပ်လဲဆိုရင် okay အဲ့တော့ကျွန်တော်တို့အခု pie chart လုပ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ခုနပြောခဲ့လို့ပဲ pie chart ကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင် pie chart ကကြတော့ကျွန်တော်တို့ဘယ်လိုပြောလဲဆိုရင် tua ကြတော့ဒီတလားချင်းညီပေါ့ဗျာလားချုပ်လို့ကျွန်တော်တို့ပြောလို့ရပါပေါ့နော်ဟိုကောင်ကကြတော့ကျွန်တော်တို့ဟိုနှစ်ချုပ်ပေါ့နော်ဟိုကောင်ကကျတော့ကျွန်တော်တို့ဒီအဲနှစ်ချုပ်သားနှစ်တွေအများကြီးပါတယ်ဆိုတော့ကျွန်တော်နှစ်ချုပ်အဲနှစ်တွေအများကြီးပါတယ်တော့ဖြစ်တယ်သူက April January to August ပါတော့သူကနှစ်ချုပ်ပုံစံပြောလို့ရတယ်ဒီအခုကျွန်တော်ပြောမယ်ဒါကကျတော့ကျွန်တော်တို့ pie chart နဲ့လုံးမှာကျတော့ကျွန်တော်တို့လားချုပ်ပုံစံလုံးမယ်ပေါ့နော် okay တလားချင်းဒီတလုံးဥပမာဆိုရင်ကျွန်တော်ဒီမှာပုံမှာပြထားတဲ့တိုင်းကျွန်တော်တို့ February လအတွက်ကျွန်တော်လုံးမယ်ပေါ့နော်အဲ့တော့အဲကျွန်တော်တို့ဒီ February လောက်လုပ်မယ်ဆိုရင်ကျွန်တော်တို့အရင်ဆုံးလုပ်ချင်တဲ့အရှိရ item တွေကိုအရင်ဆုံး select မှတ်လိုက်တယ်။ပြီးရင် February လောက်မှတ်မယ်။အဲ့လိုမျိုးလေးတက်မှတ်လိုက်ရင်မရဘူးသိလား။ဒီလိုဂျားထဲမှာတစ်ခုဂျားရဲဟာကိုလို select မှတ်တယ်။နောက်တစ်ခု select သွားမှတ်တယ်။အဲ့လိုမျိုးဆိုရင်မရဘူး။အဲကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့အရင်ဆုံးဒီ control key ကိုဖိပြီးတော့မှမှတ်မယ်။နောက်တစ်ခုမှတ်ချင် control key ကိုဖိထားပြီးတော့မှမှတ်မယ်။အဲ့လောက်မှနှစ်ခုလုံးဝင်မှာ။ဟုတ်ပြီနော်ဒီမှာလေး။အဲ့ဆိုရင်ကျွန်တော်တို့လုပ်ချင်တဲ့လရဲ့ကျွန်တော်တို့လုပ်ချင်တဲ့ item ရဲ့ကိုကျွန်တော်တို့က select မှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ insert data ကိုသွားကျွန်တော်တို့ pie chart ကိုနှိပ်လိုက်ရိုးရိုးလေးပဲ pie chart ကိုသာရွေးလိုက်အဲ့ဆိုရင်ခင်ဗျားတို့ဒီလိုပုံစံမြင်ရလိမ့်မယ်ဒါမှမဟုတ်ပုံမှန်ပြထားတဲ့အတိုင်းကျွန်တော်တို့ percentage တွေမပါဘူးပေါ့နော် percentage တွေထည့်ခြင်းလဲဆိုရင်ကျွန်တော်တို့ဒီမှာ check လေးရောက်တဲ့ကဒီ design တွေကဒီမှာ percentage တွေပါလဲဟောက်ထည့်လို့ရဒီကောင်ကျွေးခြင်းလားရတယ်ဒီကောင်ကျွေးခြင်းလားရတယ်ကြိုက်တာအစင်းပြတာရွေးလို့ရတယ်နော်ကိုယ့်ကိုအစင်းပြတာရွေးတော့ကျွန်တော်ကဒါလေးရွေးလိုက်မယ်ပုံစံလေးတူအောင်လို့ဒါကပုံစံအကြီးလေးပုံမူတည်ပြီးတော့ဘေးမှာထွက်နေတဲ့မြားလေးတွေကဟိုကွာတယ်เนาะအကိမ်းမှာခင်ဗျားတို့ဒီပိုင်းချက်ကြီးကကြီးွားရဆိုရင်တော့မြားတွေမပါတော့ဘူးဗျာဒီ level ထိုးရတဲ့ဟာမပါဘူးအကိမ်းမှာပိုင်းချက်လေးကတေးတယ်ဆိုရင်တော့ level လေးတွေကကိုလိုကဏ္ဍနေနေပါနေမှာပေါ့เนาะအဲ့တော့အဲနောက်တစ်ခုကျွန်တော်ဒီပုံမှာပြထားတဲ့အချိန်မှာဒီ February လရဲ့ processor တွေပေါ့ processor တစ်ခုပဲကျွန်တော်ဆွဲထုတ်ခြင်းနေတယ်အဲ processor ပေါ့ clip ပေးလိုက်တစ်ခါညံ့ဗျာဒီလိုဖြစ်တယ်ဗျာအကုန် sorry အကုန်လုံး soryခါကျအကုန်လုံးဆွဲထွက်သွားတဲ့အနေအထားတွေရှိတယ်အကုန်လုံးဆွဲပြီးတော့အဲဒီကောင်လည်းမရဘူး sorry sorry ဟောရခါကျအကုန်လုံးဘေးကိုကွဲထွက်သွားတဲ့အနေအထားတွေလာလိမ့်မယ်နော်အဲ့ကျရင်ပြန်ပြီးတော့ clip ပြန်ပြီးတော့ဒါဆိုရင်ကိုပြကျင်တဲ့ဒီ item တစ်ခုကိုကျွန်တော်တို့ဆွဲထုတ်ပြီးတော့ပြလိုက်တဲ့အနေအထားမျိုးပေါ့နော်အမ်ဒါကဒီကျွန်တော်တို့ဟောပါဘောexam မှာကျွန်တော်တို့လုတ်ပြီးွားရပေါ့เนาะလုတ်ပြီးွားရအနေထားပေါ့เนาะโอเคအဲ့တော့မှကျွန်တော်ကဒီ powerpoint နေမှာပြန်ထည့်မယ်ဒါ powerpoint နေမှာပြန်ထည့်တယ်ပေါ့เนาะ powerpoint နေမှာပြန်ထည့်ပြီးမှပဲ screenshot ရိုက်တဲ့ပုံစံလေးကျွန်တော်ပြန်ပြမယ် screenshot ရိုက်တဲ့သင်ခန်းစာတက်တက်တင်မယ်ဒါပေမဲ့ဒီကျွန်တော်တို့ control v လုတ်လိုက်ခုနကကျွန်တော် control c လုတ်လိုက်တယ်အခုကျွန်တော် control v လုတ်လိုက်တယ် page လုတ်လိုက်ပြီ powerpoint နဲ့ slide ထဲကိုကျွန်တော်ထည့်လိုက်တယ်ခုနလိုမျိုးကျွန်တော်အရှင်ပြမယ်ပေါ့ကလေးမျိုးပုံစံလေးပေါ်ပြီး translate animation တွေကိုသွားမယ်တခုခုရွေးမယ်ပြီးရင် effects option မှာ by category ရွေးလိုက်အဲဒီလိုလေးလိုလေးတခုချင်းတခုချင်းတက်လာလိမ့်မယ်ဟုတ်ပြီနော် okay okay ဒါကကျွန်တော်တို့ဒီ February လောက်တက်လောက်ထားပါတော့ oh sorry February လောက်တော့နောက်နှစ်ခုကျွန်တော်တို့ parallel လုပ်ချင်တယ်ဗျာ parallel ဆိုတာကကျွန်တော်တို့အဲပြိုင်ပြီးတော့လုပ်ချင်တယ်ပေါ့နော်ဟိုမှာဘယ်လိုပြောမလဲဒါအခုခင်ဗျားတို့ကျွန်တော် PowerPoint မတင်သေးဘူးဒါပေမဲ့လို့တည်တည်ဆောင်လို့ကျွန်တော်ပြောမယ်ဒီဘက်က February လအတွက်လုတ်ချင်တယ်ကျွန်တော် February လနဲ့ဒီ
ลาดละนอกละลาดละคู่จนเราเปลี่ยนตัวอยู่แล้วไอ้ลาดละละคู่จนเราเชนลูกเชนเลยวะเนาะเดี๋ยวก่อนจนเราคลิปไปไหมไรก็เลยจนเราดลีนั่นดลีมาเปล่าเนาะจะสลับมาไรก็เลยกีบอกว่าดลีเดียวในไลน์นอกจากคู่ว่าจะเราจนเราเมล่าด้วยลูกเชนเนี่ยจนนักคู่สลับมาเอ็นซ์จะเทวดาปั้นเช็คกูอยู่ไลน์เปลี่ยนภาษาเนี่ยดีเทไลน์ตามไปเนาะเปลี่ยนไอเทียนี่จะจนเรา ดีกูทุกจีเนี่ยไอเดนต์กูจันโรปปี้อยู่สวยอ่ะเดี๋ยวจันโรคนเราเปลี่ยนอย่างนี้เรามีกูเอชอะไรมาเปล่าไอ้ใจคอนโทรลจะเปลี่ยนในวีดีโอเปลี่ยนเสียงดีที่กูเร็วกว่าดีลีปอนด์ได้ใช่ไหมตัวเรื่องอะไรเนาะบีเอ็นคอปปี้กูไลน์พรีเซนเทชันเอาตัวจันโรคอนโทรลปุ่ยเร็วไลน์เอาไปเนาะบีวายจันโรดีมากกันไลน์บอกนะมีด้านที่น่าเชื่อหรือเปล่าเนาะโอเคถ้าส่วนนี้จันโรดีอ่ะ ถ้าส่วนนี้จะโน้ตเรียดีฟีบอยล์ล้านเนี่ยเมล่าด้วยเราถ่ายเนี่ยจะโน้ตดีล้านนักคู่เชนอะไรเอาจะโน้ตจิโรยาไว้ก่อนเนาะโอเคโอเคดีแต่งงานเรามาจะโน้ตก็เนาะแชปตีสวยแต่งงานเราเนาะโอเคมาลีกูว่าเท่าแทบบ่วันนี้เนี่ยจะอยู่จีนตัวเนาะจะโน้ตเท่าสักครึ่งชั่วโมงมาเพิ่มไหมวะเนาะแล้วตะขาเรนี่เปลี่ยวอะไรไหมทำไมดีแต่แต่งงานเราตะคู่นี้เราตะแต่ลิเตียงมาวะเนาะ อ่ะเนาะวินโดว์กี่เลี้ยวในไลน์วินโดว์กี่ตัวจะเป็นก็หาเลี้ยวก็นะจะเป็นก็ดาดาเลี้ยวในไลน์เป็นอะไรในบีวายเนาะSNIPPI ไอเอ็นจีสเนปเป็นรอยยาไลน์สเนปเป็นตู้จะเป็นอะไรรูปแบบนั้นเลยปล่อยไลน์ไม่อะไรเลยคลิกในไลน์ในบีวายกูสักคนชอบยาจีนอ่ะปล่อยเลยยังเพื่อนเป็นในยูเลียวตัวเป็นกูรู้จีนเอากูครูฟลูไลน์หรือสักคนอีกไม่ไหวถ้าจะเป็นปมชุดตัวเองเป็นไฟ ซีเอฟจะไปเจอจันทร์รุ่นนี้มาต่อสี่ลูกยาเนี่ยเทสต์ออกมาจันทร์สี่เลยไหมอีอียูจันทร์ปีเลยไหมสี่ตัววิจีเอาจันทร์รุ่นเอชาจีเอาพอดีมาได้ปงนี่เนาะเดี๋ยวเราดาปงนี่ปะเราดาปงนี่ปะโอเคโอเคเขาบีดาปงอยู่ว่าปงอยู่ไรเดียวเสียงวะเนาะปงอยู่ไรเดียวดาคนเราจะจันทร์รุ่นดีปาวบนเนี่ยเนาะเราไม่ถึงอะไรปาวบนเนี่ย ปาไม่รีเนาะโอเคดีถึงงั้นเรามาเราจะรู้ปาลุยยาเลยจ้ะไปแชปดิวจะรู้เราได้ถึงงั้นอะไรจะไปเอามาว่าเขาไม่เอาแชปดิวปงตัวนี้ไปเปล่าจริงๆแต่แชปดิวในสายเนี่ยแชปดิวเรามาตัวอยู่ในสายนี้ไปเลยที่ชาร์จก่อนแล้วที่รู้ว่าไปทวีตดิวไม่ใช่เปล่าเนาะดาวสโลงฟังนี่ไปเปล่าหนาบ่เนาะโอเคคอนโทรลเซตเซตเซตเนาะเกี่ยวกับกลุ่มลูกเชนเอาสวยคอนโทรลเซตเนี่ยโอเคอารมณ์จะดูตัวมาเลยครับเราลาไม่ถึงงั้นอะไรมาจะรู้แทบไม่รู้